င်္ဂလာပါနိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ30ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:55မိနစ်ကနေ9:00ခွဲထိ92မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။သတင်းတွေထဲမှာတော့ချင်းညီနောင်ကတပီနယ်လုံးစစ်ကောင်စီကင်းစင်ရေးလှုပ်ဆောင်သွားမယ်လို့ထုတ်ပြန်ကြေညာလိုက်ပါတယ်စစ်ကောင်စီတပ်ဖွဲ့ကမနေညာကလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့ဖလန်းမြို့နယ်ထန်နီယာရွာကဒေသခံအမျိုးသမီးတယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်သတင်းလွှာတွေထဲမှာတော့ဂရနီပြည်ဘောလခဲမြို့နယ်ထဲကအစ်ရှောင်းကျောင်းတစ်ခုမှာကျောင်းသားတွေငှက်ဖျားယောဂဖြစ်ပွားနေတဲ့အကြောင်းသတင်းပေးပို့ချက်မိုးမိတ်မြို့နယ်မှာစစ်ကောင်စီတပ်နဲ့တန်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNLA ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲအခြေအနေတွေကဘလို့ရှိနေပါသလဲမကွေးတိုင်းတရက်မြို့အကျဉ်းထောင်မှာနိုင်ငံရေးအကျဉ်းသားတယောက်တဆုံးခဲ့တာဟာဘာကြောင့်လို့နိုင်ငံရေးအကျဉ်းသားကောက်ွယ်ရေးအဖွဲ့တွေကဆွဆွဲထားပါသလဲဆိုတာနဲ့ရွှေဈေးတွေတက်နေပြီးရွှေမောင်ခိုဈေးကဘလောက်ထိကြီးထွားနေပြီလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ချင်းပြည်တွင်မြို့လေးမြို့ကိုတိမ့်ပိုက်ထိန်ချုပ်ထားနိုင်ခဲ့တဲ့ချင်းညင်တော်ကတပြည်နယ်လုံးစစ်ကောင်စီကင်းစင်ရေးလှုပ်ဆောင်သွားမယ်လို့ချင်းညင်တော်မှာပါဝင်တဲ့ CTM မတူဘီကနရင်ဂျရာသတင်းကိုပြောပါတယ်ချင်းညင်အောင်နေနဲ့ Operation CB စစ်စင်ရေးကိုဆက်လက်လှုပ်ဆောင်ဖို့ရှိနေပြီးချင်းပြည်မှာစစ်ကောင်စီကင်းစင်ရေးဆက်လက်ကြိုးပမ်းနေကြတယ်လို့လည်းဆိုပါရယ်ချင်းညင်အောင်နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့ကမတူပြီးမြို့တိန်တိုက်ပွဲကနေထွက်ပြေးနေကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်120ခန့်ကိုလည်းလက်နက်ခဲယမ်းတွေနဲ့အတူထပ်မံဖမ်းဆီးရမိတယ်လို့လည်းဇူလိုင်လ28ရက်နေ့ရက်စွဲနဲ့ထုတ်ပြန်ခဲ့ပါရယ်ချင်းညင်အောင်နဲ့မဟာမိတ်တပ်ဖွဲ့တွေဟာပူးတွဲစစ်စင်ရေးတရက်ဖြစ်ချင်းပြည်နယ်မတူပြီးမြို့ခမရ3တုံညာလေးခရယာတိလေးတုံညာနဲ့မတူပြေချေဆိုင်စစ်ပြူဟာတွေကိုထိုးစစ်ဆင်တိုက်ခိုက်ပြီး2024ခုနှစ်ဇွန်လ29ရက်နေ့မှာစခန်းအားလုံးကိုအပြေးတိုင်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်ချင်းပြည်နယ်ဖလန်းမြို့မှာရှိတဲ့ထန်နီယာရွာတဲ့ကိုစစ်ကောင်စီတပ်ကမနေ့ညကလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့ဒေသခံအမျိုးသမီးတယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့လူနေအိမ်နှလုံးထိမှန်ပျက်စီးခဲ့ပါတယ်။ည10နာရီလောက်မှာဖလန်းခြေဆိုင်စစ်ကောင်စီတပ်ကနေပစ်ခတ်လိုက်တဲ့လက်နက်ကြီးကထန်နီယာရွာမှာကျခဲ့လို့အမျိုးသမီးတယောက်ထိခိုက်ဒဏ်ရာရရှိခဲ့တာဖြစ်တယ်လို့ချင်းမျိုးသားအဖွဲ့ချုပ် CNO တရင်းနဲ့ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်။ဖလန်းမြို့မှာမြို့သိမ်းတိုက်ပွဲတွေဖြစ်ပွားမယ်လို့သတင်းတွေထွက်ပေါ်လာပြည်နောက်မြို့ပေါ်နေဒေသခံထက်ဝက်ကျော်ကတော့နေရက်ကနေထွက်ပြေးတိမ်းရှောင်နေကြရပါတယ်။ရှမ်းဂရီနီနယ်စမိုးပြဲရေကာတာကနေရေတကားဖောက်ချပြည်နောက်လက်ရှိမှာစပါခင်းဧကထောင်ကြီးရေနစ်မြုပ်ခဲ့ပြီးမရင့်မဲ့သေးတဲ့စပါခင်းတချို့ကိုရေထဲမှာရိတ်သိမ်းနေကြတယ်လို့ဒေသခံတွေကပြောပါတယ်။မိုးပြဲအင်းဖာလိုင်အင်းဖျားနီကျေးရွာဖောင်းတော်ကျေးရွာဖျားဖြူကျေးရွာတွေမှာရေကြီးနေပြီးဘလူးချောင်းတစ်လျှောက်ကစပါခင်းတွေရေနစ်မြုပ်နေတာဖြစ်ပါတယ်။လေယာဉ်ဆိုင်ပြိုးရေးကိုတာအတိကအားထားလွတ်ကင်ကြတဲ့တောင်တူလေဓမာတွေအတွက်ကြီးမားတဲ့နစ်နာဆုံးရှုံးမှုတွေဖြစ်စေပြီးစားဝတ်နေရေးအတွက်စိုးရိမ်ပူပန်နေကြတယ်လို့ဆိုပါတယ်။လက်တလုံးမှာရေမြင့်တက်နေစေဖြစ်တယ်လို့ဒေသခံတွေအပြင်စစ်ပေးရှောင်တွေကလည်းရှစ်ပြောင်းနေထိုင်နေကြရပါတယ်။ပဲခူးတိုင်းဒေသကြီးညောင်လေးပင်ခရိုင်တဲကရေဘေးသစ်နေရာတွေကိုကူညီကယ်ဆယ်ရေးတွားရောက်လှုပ်ဆောင်ဖို့စစ်ကောင်စီရဲ့မြို့နယ်အုပ်ချုပ်ရေးယုံအထီးခွင့်ပြုမိန့်တောင်းခံနေရတယ်လို့လူမှုကူညီရေးအဖွဲ့တွေကပြောပါတယ်။ကရင်အမျိုးသားအစည်းအရုံး KNU တမဟာ3အုပ်ချုပ်နယ်မြေလက်ဖြစ်ညောင်လေးပင်ခရိုင်ထဲမှာပြီးခဲ့တဲ့ဇူလိုင်လ25ရက်နေ့ကစလို့ရေကြီးခဲ့ပြီးတောင်ကျချောင်းရည်တွေရှန်ခဲ့လို့ကြောက်ကြီးမြို့နယ်တွေကရွာပေါင်း40ကျော်နဲ့မုံမြို့နယ်တွေကရွာပေါင်း60ကျော်ရေဘေးဒုက္ခကြုံတွေ့နေရပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခု
ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ ခရနီပြည်ပေါ်လခဲမြို့နယ်ထဲကဆစ်ဆောင်စခန်းတစ်ခုမှာရှိတဲ့မူလွန်ကျောင်းသားတွေငှက်ဖျားယောဂအဖြစ်များနေလို့မိဘတွေကစိုးရိမ်ပူပန်နေကြပါတယ်ကနဒါဝတီ Time ကမော်လေးမြာကသတင်းပေးပို့ထားပါတယ် ခရနီပြည်ပေါ်လခဲမြို့နယ်နန်းဖဲချေးရွာအုပ်စုနောင်လောင်ဆစ်ဘေးဆောင်စခန်းမှာဖွင့်လှစ်ထားတဲ့ကိုထူကိုထမှုလို့စာတင်ကျောင်းမှာကျောင်းသားကျောင်းသူတွေငှက်ဖျားအဖြစ်များနေတယ်လို့เจ้าตาวิคันဖြစ်တဲ့ဆရာမတိတ်တိတ်သူကပြောပါတယ်။မျက်ဖြာရေတော်တော်ဖြစ်တယ်။ဆောင်းကြောင်တော်မှာအများကြီးပဲမျက်ဖြာဖြစ်တယ်လို့။တခမ်းမှဆိုရင်ပုံမှန်2ရက်3ရက်လောက်တော့ဖြစ်တယ်။ဒီ84မှဆိုရင်တော့20လောက်နေပါတော့မျက်ဖြာဖြစ်တယ်။တရားမှဆိုရင်30ရက်ခန့်လောက်တော့မျက်ဖြာဖြစ်မှာပေါ့။အဲဒီစပေးရှောင်းစာတင်เจ้าမှာတခြားနယ်ဝေးကနေလာရောက်ပညာသင်ကြားတဲ့သူတွေလည်းရှိနေပြီးငှက်ဖျားယောဂမဖြစ်ပွားအောင်ဂရုစိုက်နေထိုင်ရတယ်လို့ဆိုပါတယ်။အခုလတွင်ကျောင်းသားတွေငှက်ဖျားအဖြစ်များလာတာကြောင့်စိုးရိမ်နေရတယ်လို့စာတင်ကြမှုအပိုင်းမှာနှောက်နှေးလာတယ်လို့ကျောင်းဆရာမတွေကပြောပါတယ်။အထူးသဖြင့်ဒီမှာ grade 3 grade 2ရသွားလူဦးရေအများဆုံးလေ18ယောက်ရှိတယ်ဆိုတော့သူ့မှာပူပြီးအဖြစ်များတယ်ပြီးတော့ဒီအငယ်တန်းမှာပူပြီးအဖြစ်များတယ် grade 2လို့ grade 3လို့အဲ့ဒီ 4 5 6မှာတော့တိတ်တော့မဖြစ်ဘူး။ပေါ်ကြောင်ပြတ်တယ်ဆိုတော့တင်ကြမှုတော့နားမရတင်ကြမှုဆိုကြောင်သားတယောက်ရော့သွားရင်တော့ဆက်မကတင်ကန်းစားအရှိပဲဆက်တက်ရမလားအဲ့လိုမျိုးလည်းရှိတယ်လေတင်ကန်းစားတော့နောက်နေရဲ့ပြီးရင်တော့ဒီပေါ်အချိန်တော့ပေးရတာပေါ့သူတို့အဲ့လိုမျိုးဒါအပြင်စပေးရှောင်းစခန်းမှာကိုထူကိုထဆေးပေးခန်းမရှိတာကြောင့်ဆေးဝါးလုံလောက်မှုမရှိဘူးလို့ကျန်းမာရေးဝန်ထမ်းတဦးကပြောပါတယ်စပေးရှောင်းစခန်းမှာမျက်ဖြာယောဂဖြစ်ပွားသူ2လအတွင်း30တဦးရှိခဲ့တယ်လို့ဆိုပါတယ်အဲဒီဆစ်ဆောင်စခန်းမှာနန်းဖဲဆလဲလိုဘူးခုချေးရွာကနေလာရောက်စုပေါင်းနေထိုင်ကြတာဖြစ်ပြီးအိတ်ချင်း130လူဦးရေ400ကျော်ရှိတယ်လို့သိရပါဗျ။ရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့နယ်မှာစစ်ကောင်စီတပ်နဲ့တအန်းတပ်မတော် DNL ပူးပေါင်းတပ်ဖွဲ့တို့အကြားဒီရက်ပိုင်းအတွင်တိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့ DNL ကသတင်းထုတ်ပြန်ပါတယ်။အသေးစိတ်ကိုတော့အမိုးကပြောပြထားပါတယ်။ပြီးခဲ့တဲ့တနင်္ဂနွေနေ့ညနေပိုင်းမှာတော့မိုးမိတ်မြို့နယ်နှမိုင်ကျော်အကွာမိုးမိတ်ပြူဟာကုန်းနီးတဝိုင်းစစ်ကောင်စီတပ်စကားက21လောက်ခန့်တရင်3ရင်းနဲ့တိုက်ပွဲတွေပြင်းထန်ခဲ့တယ်လို့တအားမျိုးသားလူမျိုးကြီးတပ်မတော် DNL ဘက်ကသတင်းထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့လပတ်လောက်ကဒါလာဘူဟာကုန်းမပြန်လေတဲ့မနေ့ကကြားလိုက်ရတယ်တဲ့မကြီးပြားလေပြောတာမနေ့ညာကနှစ်နာရီဝင်းကြလောက်အလုံး60ကျော်လောက်အဲ့ဘူဟာကလည်းကျေးလာအတန်လေးကိုစူရန်နေတာပဲတဲ့မုံမိမျိုးအတွင်းမှာရှိနေတယ်စစ်ကောင်ကြီးတပ်ဖွဲ့ဝင်တွေဟာပြီးခဲ့တဲ့ဇူလိုင်လ24ရက်နေ့မှာပဲမြို့ရင်းကနေတပ်ပြန်ဆုတ်ထားပြီးတော့တန်းတက်မတော် DNL နဲ့ပူးပေါင်းအဖွဲ့တွေကမြို့ရင်းကိုထိန်းချုပ်ထားတာဖြစ်ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမုံမိတ်မျိုးကိုလက်မလွတ်ရရည်အတွက်မြူရင်းကသာသနာ့ပိတ်မှန်အစအဦးနဲ့အရက်သားနေရင်တချို့မှာတက်ဆွဲခဲ့ပြီးတော့တော်လိုင်းအင်အားစုတွေကိုခုခံခဲ့ကြတာလို့ဒေတာကဏ္ဍကပြောပါတယ်။ခရိုင်ရဲနဲ့မြို့နယ်ရဲကကျွန်တော်တာနာပိတ်မှန်မှာပဲသူကအတိထိုင်ပြီးလုပ်ကြတာ။နောက်မြို့ရဲဟာမြို့ကန်တက်ကလည်းမြို့ရဲမှာသူကလုပ်ရှားတစ်ခွဲရှိရယ်လေ။တဲလုပ်ရှားတစ်ခွဲအပုံပိုက်နေကြတာ။ပြီးခဲ့တဲ့ကျလာလောက်ကဖြစ်လာပေါ့။အဲ့ဒါမျိုးလေဟိုကအဲ့ဒါကျွန်တော်ဥပမာဒုတိယကြိမ်ဆိုတော့ဒေါ်ဘုံကြီးရဲ့လေရင်ဘုံနဲ့လေနဲ့ပြန်ပြီးတော့ပြန်ဆိုင်ရတာပေါ့ဒါပြင်ခလာရ348တရင်နဲ့တိုက်ပွဲအတွင်းစစ်ကောင်စီတပ်စီကလက်နက်ကင်တချို့သိမ်းပိုက်နိုင်ခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်မုံမိတ်မျိုးနဲ့မှာပြီးခဲ့တဲ့ဇန်နဝါရီလကလည်းစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းဖွဲ့တွေကြားတိုက်ပွဲတွေပြင်းထန်ခဲ့တယ်လို့မြို့ကို KIA ဘက်ကထိန်းချုပ်နိုင်ခဲ့ပြီးမှတပ်ပြန်ဆုတ်ခဲ့ရတာဖြစ်ပါတယ်အဲ့ဒီပထမအကြိမ်တိုက်ပွဲကလေးကမုံမိတ်မျိုးကပျက်စီးဆုံးရှုံးမှုတွေများပြားခဲ့ပြီးတော့ဒီတစ်ကြိမ်တန်းတက်မတော် DNL PLA နဲ့ MOD PDF ပူးပေါင်းအဖွဲ့တွေရဲ့တက်တုံညာနှစ်ခုဆစ်စင်ရေးဒုတိယပိုင်းမှာလည်းမျိုးရင်းရက်ွက်တွေကပျက်စီးဆုံးရှုံးမှုတွေများပြားတယ်လို့ပြောပါတယ်ခင်ဗျာမကွေးတိုင်းတရက်မြို့အကျဉ်းထောင်မှာအချိန်မီစေကူတာခွင့်မရတာကြောင့်နိုင်ငံရေးအကျဉ်းသားတယောက်ကြဆုံးခဲ့တယ်လို့ထောင်နဲ့နှိဆက်သူတွေကပြောကြပါတယ်သတင်းနဲ့မီဒီယာကွင်းရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်သွေးသွေးယောဂခံစားနေရတဲ့အသက်39နှစ်အရွယ်နိုင်ငံရေးအကျဉ်းသားကိုညီညီဆိုတဲ့သူဟာဇွန်လ26ရက်နေ့ည12နာရီမတိုင်ခင်အထိသွေးသွေးယောဂခံစားနေရပြီးမဲ့ထောက်အာဏာပိုင်တွေကအချိန်မီစည်းရုပ်ကိုမပို့ပေးခဲ့လို့တင်းစုပ်သွားခဲ့တာဖြစ်ပါတယ်ဖြစ်စဉ်နဲ့ပတ်သက်ပြီးမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများခွင့်ရဲ့ PPNM ဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းဦးကအခုလိုပြောပါတယ်ဒီလိုစေဝါကူနာမှုပေးဖို့အတွက်ပေါ့နော်သူတို့
အခုညီတောင်းခံခဲ့ကြတယ်အဲ့လိုအချိန်မျိုးမှာတနအီဝဲလောက်နေရခါကြမှာပေါ့နော်အကျင်နာတဲ့ကစေမှုကိုသူတို့ခေါ်လာတယ်ပေါ့ခေါ်လာရင်ကကိုညီကြီးရောဂါကိုသူတို့ချက်ကြည့်ခိုင်းနေပေါ့အဲ့လိုစစ်တဲ့အချိန်မှာဒီအပေါ်တွေကနေ့ရက်၄၀လောက်ဒီကိုမှာဒါဖြစ်နေပြီပေါ့နော်အဲ့လိုအချိန်တွေကိုဒီဖြစ်နေတဲ့အခါမျိုးမှာဆိုရင်စေမှုလည်းဘာမှမတတ်နိုင်တဲ့အချိန်တွေပေါ့နော်အဲ့တော့စေမှုကန
ထွက်တဲ့ချိန်မှာတော့စိတ်ယုံမရောက်လိုက်ပဲနဲ့ပဲဒီအချင်းဆောင်ထဲမှာပဲဆုံးသွားတဲ့ချိန်တွေဖြစ်ပါတယ်။ကိုညီညီကြောက်ဆုံးမှုကိုတရက်ထောင်အာနာပိုင်တွေကဟုတ်ွယ်ထားပြီးမဲ့လဲအသွင်းသတင်းအရင်းမြစ်တွေကသဆင့်မီဒီယာတွေမှာဖော်ပြခဲ့တာကြောင့်တရက်ထောက်သွင်းရှိနိုင်ကျင်းတွေအရိုက်ခံခဲ့ရတယ်လို့အကျဉ်းသားများအရေးဆောင်ကြည့်နေသူတွေကပြောပါတယ်။တရက်မျိုးအကျဉ်းထောင်ဟာထောက်ဆရာဝန်ကြီးချန်းဆိုသူတောင်းဝထမ်းဆောင်နေပြီးကိုကြီးနေထိုင်တဲ့အဆောက်ကိုအဆောက်မူးနိုင်လင်းဆိုတဲ့သူကအုတ်ချုပ်ကထောက်ပိုင်ညွန့်ဘူဝင်ကဦးဆောင်ကွက်ခဲ့တာဖြစ်ပါတယ်။အဲ့တော့ရှေးဦးဒုနာမျိုးနီးဆိုတဲ့ဟာကလည်းအဓိကတွေးတူတာဖြစ်တဲ့အတွက်ကတော့အမှရှိရစင်းမှုဆိုတာလည်းချက်ချင်းပေါ့နော်စေးအထိုးအပ်တေးတို့စေးလေးဆိုပါလာတာမို့သူကတွေးပုံချိန်တိုင်းနဲ့ပစ္စည်းလောင်းနဲ့အဓိကလိုအပ်လောက်မဲ့ထင်တဲ့ထောင်မှလည်းပါတာပဲရှိတော့ပါစီတမို့လိုသူစေးနဲ့ချိုးစေးဝါလောက်ပဲယူဆောင်လာနိုင်တာမျိုးပေါ့နော်အဲ့တော့တွေးတူနေတဲ့လူတယောက်ကိုကုတာဖို့အတွက်စနေတကျဒီယူဆောင်လာတဲ့ပစ္စည်းတွေမပါတာပါတာပေါ့နော်ဒါကြောင့်မို့လို့လည်းအဲဒီသူပြုစုနေတာဝါသနာရီလောက်ဒီကိုမှကြာတဲ့ချိန်ဒီကိုမှဒါသူဒီယောဂဝိနာခံစားရတဲ့ကိုကြီးကြီးကအပြုမရောက်ဖြစ်တာပေါ့နော်အဲဒီလိုချင်းကြီးရှိခဲ့တယ်လို့ပြောလို့ရပါတယ်ဗျာထောက်သွင်းမှာကြုံတွေ့ခဲ့ရတဲ့မတရားတက်ဖြတ်မှုလုံလောက်တဲ့ဈေးကူတာခွင့်မရရှိမှုထောက်သွင်းညှင်းပန်းနှိပ်စက်မှုစတဲ့အကြောင်းအရာတွေကြောင့်ကိုကြီးကြီးအပါအဝင်တခြားနိုင်ကျင်းတွေကြဆုံခဲ့မှုကို PPNM ကမှတ်သက်တင်ထားပြီးလာမယ့်ပြည်သူအစိုးရရွေးကောက်တင်မြောက်တဲ့အချိန်မှာတာဝန်ခံရမယ်လို့ထုတ်ပြန်ထားပါတယ်ရွှေစိမ်းနှုံးစံချိန်တွေမြင့်တက်လာပြန်နောက်တရက်ဝင်းရောင်းဝယ်မှုတွေနှဲပါလာနေပြီးမောင်ခိုဈေးကွက်ကြီးထွားလာနေတယ်လို့ရွှေဆိုင်တွေကပြောကြပါတယ်။တန်လွင်တိုင်းသတင်းဌာနကအေမီဇန်အပြည့်စုံကိုသတင်းပေးပို့ထားပါတယ်။တရက်ရိပ်မြင့်တက်လာတဲ့ပြည်တွင်းမီးလင်းအခောက်ရွှေစိမ်းနှုံးဟာဇူလိုင်နောက်ဆုံးပတ်မှာတော့တစ်ချက်သားကိုကျပ်65သိန်းကျော်အထိစံချိန်တင်မြင့်တက်လာတယ်လို့ရှင်လုံငန်းရှင်တွေကတန်လွင်တိုင်းကိုပြောပါတယ်။ရွှေစိမ်းနှုံးဟာဒေါ်လာနဲ့နိုင်ငံခြားငွေဈေးတွေအစမတန်မြင့်တက်လာတာမြန်မာငွေတန်ဖိုးဇက်တိုက်ထိုးချလာတာဗန်တွေပေါ်ပြည်သူလူထုယုံကြည်မှုကျဆင်းလာတာစစ်ကောင်စီရဲ့စီမံခန့်ခွဲမှုအလွဲမှားတွေကြောင့်ဈေးနှုန်းထိုးတက်လာတာပါမြန်မာငွေတန်ဖိုးကျဆင်းလာမှုနဲ့အတူရွှေစင်းနှုံးစံချိန်တွေမြင့်တက်လာပေမဲ့ဈေးကွက်တွေမှာတော့ရွှေဝယ်ယူစုဆောင်းသူတွေပိုများလာပြီးဝယ်လိုအားဇက်တိုက်မြင့်တက်နေတာရွှေလုပ်ငန်းရှင်တို့ကတို့ပြောပါတယ်အခုလက်တော်တော်အခြေအနေကတော့နိုင်ငံရေးအခြေအနေကြောင့်အမားတို့မြန်မာငွေတန်ဖိုးကဇက်တိုက်ကျနေတာပေါ့နော်ဒီဈေးတွေမှာဒေါ်လာ10ပတ်သေးရောစင်ကာပူဒေါ်လာ20ပတ်သေးရောအဲ့ရတည်းကဇက်တိုက်မြင့်တက်နေပြီးတော့အမားတို့ကငွေစည်းကဇက်တိုက်ကျနေတယ်ပေါ့နော်ဆက်လက်လင်းပြောရမယ်ဆိုလို့ရှိရင်တော့ဒီခုနာတာကပြဆုံးတာနဲ့လည်းဆိုင်တာပေါ့နော်ဒီကနော်ပြည်သူတွေကဒီနိုင်ငံရေးပေါ်မှာယုံကြည်မှုရှိမရှိတော့မှမျိုးယုံကြည်မှုကျဆင်းလာရဲ့နောက်ပြီးတော့ဘန်လုံငန်းရှင်ပေါ်ပြီးတော့စစ်သေးရရင်လည်းဆိုင်တယ်ပြည်ရင်းရွှေစင်းနှုံးတွေဇက်တိုက်မြင့်တက်လာပြီးနောက်ရွှေဆိုင်တွေကိုစစ်ကောင်စီကစောင့်ကြည့်ဖမ်းဆီးတာတွေလုဆောင်နေတဲ့အတွက်တရားဝင်ဈေးကွက်တွင်ရောင်းဝယ်မလုပ်တော့ဘဲမှောင်ခိုးရောင်းဝယ်မှုတွေသာလုဆောင်နေရတယ်လို့သိရပါတယ်။ရွှေစင်းနှုံးစံချိန်တွေမြင့်တက်လာပြီးမဲ့ရခိုင်တိုင်းဒေသကြီးရွှေလုံငန်းရှင်များအသင်းကတော့အကယ်ဒမီမင်းလင်းခောက်ရွှေတစ်ချက်သားကျပ်46သိန်းကျော်ရည်ညွှန်းစင်းနှုံးသတ်မှတ်ထားပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဟာရွှေစင်းနှုံးမြင့်တက်အောင်လုဆောင်တယ်ဆိုပြီးရွှေရောင်းဝယ်ပြုလုပ်သူ22ဦးကိုဖမ်းဆီးခဲ့တယ်လို့နာမည်ကြီးရွှေဆိုင်တွေဖြစ်တဲ့အောင်သမารီဇွဲထက်ဝိစိန်ပါဝင်ရွှေလုံငန်းရှင်10ဦးကိုလည်းပြီးခဲ့တဲ့ဇွန်2ရက်နေ့ကဖမ်းဝရမ်းထုတ်ခဲ့ပါသေးတယ်။မြန်မာနိုင်ငံမှာပြည်တွင်းရွှေစင်းနှုံးဟာ NLD အစိုးရလက်ထက်ကတစ်ချက်သားကျပ်73သိန်းဝန်းကျင်သာရှိခဲ့ပေမဲ့စစ်ကောင်စီလက်ထက်မှာတော့50နီးပါးဈေးနှုန်းမြင့်တက်လာပြီးဈေးနှုန်းမတည်ငြိမ်မှုတွေနေ့စဉ်နဲ့မျှဖြစ်ပေါ်နေပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။